ီကားမှာလင်းထိတ်ထားဆံပေါ့နော်ယောက်ျားကိုယောက်ျားမျက်နှာကိုပဲကြည့်ပြီးယောက်ျားစိတ်ချမ်းသာဖို့ယောက်ျားဘာမှမလုပ်နဲ့မိန်းမအကုန်လုပ်မယ်ဘိုင်ကြီးနဲ့လည်းမရဘူးမိန်းမပဲလုပ်မယ်လင်းထိတ်ထားဆံပေါ့နော်ရှင်ပါ့ဘိုင်စာလေးတစ်ခုအချင်းလာချစ်တယ်နော်မအဲ့နဲ့တော့ဝေးကွာလို့ဒါနဲ့တော့ဝင်ခံတယ်ဟိုဒီအရွယ်အမိမရှိဘာမြောက်ဖြစ်မှာနော်38ဖြစ်နေတယ်နော်ဆိုတော့အဲ့တော့ပြောချင်တာလူတယောက်ကလေယောက်ျားမျိုးပဲအချက်နဲ့သူများတော့မသိဘူးကွာကိုယ့်အတွက်ကတော့ချစ်ချင်းတရားကယက်တာမျိုးစုံပေးတယ်ပြည်သူကတော့ဒီကားမှာလင်းထိတ်ထားဆံပေါ့နော်ယောက်ျားကိုယောက်ျားမျက်နှာကိုပဲကြည့်ပြီးယောက်ျားစိတ်ချမ်းသာဖို့ယောက်ျားဘာမှမလုပ်နဲ့မိန်းမအကုန်လုပ်မယ်ဘိုင်ကြီးနဲ့လည်းမရဘူးမိန်းမပဲလုပ်မယ်လေးလေးချားဆန်ပေါ့เนาะရှင်ပါပါဆိုတဲ့ဒီချစ်စရာကောင်းတဲ့ကာတာလေးကနေပြီးပါဝင်ထားပါတယ်သူအခြေခံလူလက်တန်းစားပေါ့เนาะဒီအာဈေးထဲမှာပန်းရောက်နေပေါ့ပန်းရောက်နေကောင်းပါလေအာပန်းရောက်နေအမျိုးသမီးပေါ့เนาะသူကဒီကိုဝင်အဲကလေးအမေပေါ့ယောက်ျားအရင်ချစ်တယ်အဲ့ဒီကာတာယောက်ျားမဖြစ်တော့ယောက်ျားကိုချစ်နေရရင်ပြီးရောဒီထဲမှာじゃယောက်ျားပါယောက်ျားကိုချစ်နေရပြီမြတ်ဒါပေမဲ့ယောက်ျားတခြားမိန်းမတော့ဝေးမကြည့်နိုင်နဲ့တခြားမိန်းမလည်းလာဝေးမကြည့်နဲ့သူကစန္နာအကုန်ရတယ်ယောက်ျားဘာမှမလုပ်နဲ့မိန်းမပဲအကုန်လုံးမယ်ก็ไอ้หลุมမျိုးป่ะเนาะไอ้หลุมแม่งน่ะตะชู่หมดอกลงนี้ก็ชื่ออ่ะเจอจนน่ะดีก็ตะบาวอ่ะหนนโลดาပြောတာปาวินเนี่ยแซกกองนี่อ่ะตะเกะตะบาวอ่ะแท้มาชื่อนี่แหละแซกกองนี่ป่ะเนาะสรแล้วดีหลุมမျိုးนี่ไอ้หลุมพ่อว่าโกยกจ้าเป็นมันไม่ทันแม่งมาซื้อยောက်จุ้ยมั้ยสุดแล้วแม่งมานี่อ่ะอายแม่งมาซื้อว่าชาบีจุ้ยมั้ยสุดแล้วเลนิตาตาเนี่ยอายเว้ยโหป่ะเนาะตะชาแม่งมาแล้วเนี่ยซะไม่เปลี่ยนเนี่ยจันนาอกลงမျိုးပေါ့เนาะဆိုတော့အဲ့လိုမျိုးသမီးကတကယ်လဲရှိပါတယ်တကယ်လဲဟိုသူတို့လိုမျိုးဖြစ်တာလဲချစ်ဖို့ကောင်းတော့သူတို့ကသူ့ယောက်ျားကိုသူချစ်တာလေသူကယောက်ျားဒီယောက်ျားတစ်ယောက်ကိုပဲတကဘာကြီးထင်တာပေါ့เนาะဆိုတော့အဲ့လိုကာရက်တာလေးဆိုတော့အဲ့လိုမိမရဲ့တကယ်ရှိတယ်အဲ့ဒါကလည်းဟိုပေါ့เนาะဟိုပစ်စရာမဟုတ်ဘူးအဲ့ဒါရည်စရာမဟုတ်အဲ့ဒါချစ်စရာကောင်းတာတန်မိုးရှိတယ်ကိုယောက်ျားပဲငါယောက်ျားပဲဆိုတဲ့ဟာသူတပားကိုဘာမှစိတ်မဝင်စားဘူးเนาะအဲ့လိုမျိုးသမီးမျိုးညစ်သူကအဲ့လိုအချစ်ခံရတာပေါ့เนาะအဲ့လိုအရန်အချစ်ခံရတော့တစ်ဖက်ဖက်ကကြည့်တော့တကယ်မွန်းကျက်တယ်ဟုတ်ပါတော့စိတ်ကိုကျဉ်းချက်စေရပြီးတော့ခါကြတော့ဟိုဟောနော်ဟိုအများကြီးရနေတဲ့ခါကြတော့မလို့ခြင်းတော့ကျတော့အချစ်ခံရတဲ့သူတွေဖက်ကပေါ့နော်ဆိုတော့အဲ့လိုရောကပြောချင်တာကတော့ဘယ်နေရာမှာမဆိုးပေါ့နော်တစ်ဖက်သောင်းနေဖြစ်တော့မကောင်းဘူးဒါပေမဲ့လည်းချစ်တာတော့ချစ်တဲ့သူကသူတအားချစ်တာဒါပေမဲ့ကိုယ့်ရဲ့ချစ်ချင်းတွေကတစ်ဖက်သားအပေါ်မှာဝင်တော့ဝင်ဖို့ဖြစ်သွားမယ်ဆိုတော့အဲ့ဒါတွေကပေါ့နော်ဟိုအခက်ခဲတွေအဲတက်စီချင်းလမ်းစာတွေဖြစ်ကောင်းဖြစ်တတ်တာပေါ့နော်ဟုတ်ကဲ့မိမတွေကအချစ်ခံကြတာဒါပေမဲ့တကယ်တကယ်ချင်းမိမတွေကကြည့်ချစ်တာပြောလိုက်ရင်ဒါပေါ့နော်မိမတွေကအော်ကျမကတော့ဘလို့ချစ်တာမဟုတ်ဘူးအဲ့ဒါတော့ကိုတွေ့ပဲတကယ်တော့ကိုကကိုချစ်နေတာဒါပေမဲ့အဲ့ဒါယူကိုကဝေမခံတာငါအချစ်ခံရပါတယ်ဆိုတည်းပြောလို့ခုနကလင်ကုံပေါက်ချစ်တာငါငါကြဘလို့ချစ်တာငါငါချစ်တော့ဘလို့ချစ်တာအဲ့ဒါသူတို့ရဲ့ဟိုပေါ့နော်ဟိုပေါ့ဘလို့ပြောမလဲ public ပေါ့သူတို့အဲ့လိုပေါ့နော်ဖြစ်ပါတယ်တကယ်တကယ်အတွင်းစိတ်ထဲမှာကြတော့ကိုရဲ့ခင်မုန်းဖြစ်စေကိုရဲ့ချစ်သူဖြစ်စေအဲ့ချိန်မှာအဲ့မျိုးသမီးကတကယ်ကိုအယမ်းချစ်တယ်မိမတွေတော်တော်ချစ်တယ်အဲ့လိုပေါ့နော်ဖွင့်ထုတ်ပြီးချစ်ရမှာလို့ဘယ်တော့မှမရှက်ဘူးအဲ့ဒါမိမတွေပဲယောက်ျားတွေကခါကြနာမတော့အဲလူမြင်တင့်တော်ပါမလားတို့ပေါ့နော်အဲမဖြစ်တင်ဘူးအဲ့လိုရှိမိမတွေမှာအဲ့လိုမရှိဘူးချစ်သွားပြီဆိုသူကဘာမှမစင်စားတော့မာယူရဲ့ဆန်နဲ့ချစ်ချင်းမျိုးကမိမတွေမှာပဲရှိပါတယ်တကယ်ပြင်တယ်ကိုကိုချစ်တယ်မင်းလေကိုကိုကိုချစ်ဆောင်မယ်အဲ့လိုပေါ့ကုနာကိုပြောရင်းနဲ့ကိုဖော်သွားမှာကိုကိုကလည်းပြောနေတာပဲတစ်ဖက်ကကိုဘလောက်ချစ်နေတော့မသိဘူးပေါ့နော်ဒါပေမဲ့ကိုကိုကိုကအမြင်သတိဆွဲထားတယ်အာအချစ်ပဲခံရမှာငါအများကြီးမချစ်ချင်ဘူးငါကိုကိုကိုပဲချစ်ချင်တယ်ဆိုပြီးအဲ့လိုပဲကိုကိုကိုချစ်ရရင်နဲသွားမှာဆိုလို့ကိုကိုကိုလောပါကြည့်မောမသိဘူးအဲ့လိုအများကြီးမချစ်တတ်ဘူးနဲ့သွားလေကိုကိုကိုချစ်တယ်ကိုကိုပေါ့နော်ကျမအောင်နေချင်တယ်ကိုကိုလုံးရမယ့်အရာတွေကိုရှိတယ်အဲ့အတွက်ချစ်ချင်းဆိုတဲ့အရာကြီးမှအဲ့လိုနစ်မိုးပြီးတော့တောက်လျှောက်လိုက်ပြီးတွေ့ကက်ပြီးနစ်မျောနေမယ်မျိုးသမီးရောတော့မဟုတ်ပါဘူးကြည့်ရတယ်အသက်ရဲ့ကြောင့်လည်းပါတယ်အသက်က38ဖြစ်နေပြီဆိုတဲ့ခါကျတော့အဲ့လိုယူယူမိုက်ချစ်ဖို့လို့တည့်ရမလားဘဝကြီးမျက်စိစုံမိပြီးတော့လုပ်ဖို့ဆိုရအရန်ဝေးဝေးဝါးသွားပြီသူအသက်ကြီးတာလေဆုံးဖြတ်ချက်တည်းကပြည့်ဝလာပြီတော့ခါကျတော့အရင်ကလည်းအဲ့လိုမျိုးအရန်မချစ်ခဲ့ဘူးလူတယောက်ကိုသူ့ကိုယ်ကိုလာချစ်လို့ကိုပြန်ချစ်တာပဲရှိတယ်ကိုကချစ်လို့ဆိုပြီးရှာဖွေခဲ့တဲ့အဲတော့အမှုမျိုးမရှိခဲ့ဘူးချစ်ချင်းတရားမျိုးမရှိခဲ့ဘူးအဲသူကကိုယ့်ကိုချစ်တယ်ကိုယ့်ကိုဂရုစိုက်တယ်ကိုယ့်ကိုစောင့်ရှောက်တယ်အဲ့အောင်မှကိုကကြည့်ပြီးတော့အော်သူကတော်တော်ချစ်တာပါအဲ့ဆိုငါပြန်ချစ်မယ်ဆိုတော့relationship မျိုးပဲတိဆောက်ခဲ့ဘူးလားအချစ်ခံရတာကိုကြိုက်တယ်အချစ်ခံနေရတာကိုဂုဏ်ယူတယ်တန်မိုးထားတယ်အကိုကတော့အဲ့လောက်ကြီးပြန်ချစ်လာလို့မေးတော့ကိုယ့်ကိုမသိဘူးဒါပေမဲ့ခါကြတော့ချစ်တတာပေါ့နော်အမေကငါ့ကိုမချစ်ဘူးလားဆိုရင်အခုမှပြောလိုက်တယ်ကိုချစ်တတ်တဲ့ limit မှာကိုအပြည့်ဆုံးချစ်ထားတယ်အဲ့ limit ကြီးတော့ချားသူရဲ့ချစ်ချင်းနဲ့လာမနိုင်ရှင်တယ်အဲ့နဲလားများလားဆိုတာတခြားနဲ့
သူတို့ဘာနဲ့နိုင်ရှင်ရမှာမဟုတ်ဘူးမြတ်သူချစ်နိုင်နဲ့လုံနိုင်နဲ့ဆွမ်းအားချစ်ပေးနိုင်တဲ့အတိုင်းတောင်မှအပြည့်ချစ်ထားတယ်အဲအဲ့လိုမျိုးနဲ့တော့ပြန်ပြီးတော့ဖြည့်ရှင်းရတာပုံနော်အဓိကအရာမှာတော့လုံးဝမခက်ဘူးမြတ်သူတို့ကလည်းအဲ့လိုကြိုက်တာတွေကမြတ်သူတို့ကမခက်ခဲဘူးမြတ်သူကအဲ့လိုတယုံဆောင်ရတာနေမှာအဲ့လိုချစ်ရတာလေအရင်သဘောကျတယ်အပြစ်မှမချစ်ရလို့လားမသိပါအဲ့လိုကြိုက်တာတည်းမှာချစ်ရတာအရင်ကြိုက်တယ်တို့တရားကိုလိုမျိုးပေါ့နော်အဲ့လိုအဲ့လိုချစ်နေရတာသဘောကျတယ်ရှင့်ဟုတ်ဆိုတော့အဲ့လိုမျိုး live နဲ့ဖြတ်တန်းနေရလို့ပြောမလားတော့မသိဘူးပေါ့နော်ကိုကုတ်ကိုချစ်ရမယ်ဆိုတော့လေဘာဖြစ်လို့မဟုတ်လဲသူအမြဲတမ်းပြောပါတယ်ရှင့်ဟိုပါလေကိုကုတ်ကိုတန်မိုးထားမှသူများကကိုကိုတန်မိုးထားမယ်လို့ပေါ့ကိုဆွဲမြက်ထားတယ်ကိုကုတ်ကိုချစ်မှသူတစ်ပါးကကိုကိုချစ်မယ်လို့မြတ်သူကကိုကုတ်ကိုအဲ့လိုကြီးပေါ့နော်အဲ့လိုသိငင်းနဲ့နေထိုင်တဲ့သူမဟုတ်လားတော့မသိဘူးပေါ့နော်အဲ့တော့ကိုကုတ်တန်မိုးထားရင်တော်တော်ထားမယ်ကိုကုတ်ကိုချစ်မှသူတစ်ပါးကကိုကိုချစ်မယ်အဲ့လိုပဲသွားပါတယ်ဟုတ်ဘာမခေါ်တတ်ဘူးဆိုတာနှုတ်မရဲတာရှင် used to မဖြစ်တာပေါ့နော်ဟိုအိမ်တော်လည်းကားရိုက်ဘူးမယ်အဲ့လိုချစ်ပြီးတော့ယောက်ျားကြီးလို့ခေါ်ရတာကြီးကမရှိဘူးဟိုချစ်တော့ချစ်တယ်ရှင်ရမဖြစ်တာလဲကျမပဲဖြစ်တယ်အဲ့လိုမျိုးတော့ရိုက်ဘူးတယ်ကွာဒါပေမဲ့အဲ့ဒီယောက်ျားကိုလေအဲ့လိုယောက်ျားကြီးဘလို့လဲခုတော့ပေါ့တိတ်မကအဲ့လိုခဏနဲ့ action မပါရဲ့လုံးမလုပ်တတ်တာလားမသိဘူး action လုံးမခေါ်ရဲ့မူးကမဝင်ဘူးဆိုတော့အဲ့လိုမျိုးပေါ့နော်အဲ့ဟာလေးတခုပါပဲကျန်တာမြတ်သူတို့ကာရိုက်တာတအားချစ်ဖို့ကောင်းတယ်ဟိုခက်ခဲလာမှုမင်းကိုတို့ကဒီအခြေခံလူတန်းစားရဲ့ကာရိုက်တာမခက်ခဲဘူးအမအခုနောက်လို့အတုံးလုံးတခုကိုနှုတ်ကထွက်ဖို့အတွက်နှုတ်ရဲဖို့အတွက်တော့နည်းနည်းတော့ဟိုပေါ့နော်တော်တော်ကြာကြာပေါ့အဲ့စကလုံးကိုခဏခဏကိုနဲ့တသားရဲဖြစ်အောင်တော့ YouTube ဖြစ်အောင်တော့လုပ်ရတာဒါပါပဲရှင်အချင်းနဲ့တော့ဝေးกว่าလို့ရတယ်ဒါနဲ့ဆိုတော့ဝန်ခံတယ်ဟိုဒီအရွယ်အမိမရှိဘာမြောက်ဖြစ်မှာနော်38ဖြစ်နေပြီလေနောက်ဆိုတော့အဲ့တော့ပြောချင်တာလူတယောက်ကလေယောက်ျားမျိုးလေအချင်းနဲ့သူများတော့မသိဘူးကွာကို့အတွက်ကတော့ချစ်ချင်းတရားကယက်တာမျိုးစုံတွေ့တယ်စိတ်ပျော်ရွှင်တာလည်းချစ်ချင်းတရားပဲစိတ် emotion ဖြစ်တာလည်းချစ်ချင်းတရားပဲပေါ့နော်တခြားအဲ့လိုပေါ့နော်ဒေါသဖြစ်မယ်အဲပေါ့နော်မျိုးစုံသောစိတ်ခံစားမှုကိုအချစ်ကပေးတယ်အချစ်ဆိုတဲ့နေရာမှာတော့ခုနလိုပေါ့နော်ဒီပေါ့ relationship ပေါ့နော်ဒီချစ်သမီးကြီးစားချစ်သူကြီးစားတဲ့ဟာကပုံပါဖြစ်တယ်တော့အဖေတို့မေတို့ဆိုလည်းအချိန်တန်ဒီလူတွေတွေ့နေရတယ်သိရမလားကိုယ်လည်းလာချော့ပါလို့မဟုတ်ဘူးသိပါအဲ့ပေါ့ကြလို့မလားချစ်အဲ့လိုပေါ့ကလေးကြီးတို့မျိုးကြီးတို့ပေါ့နော်ပြောချင်တာဘယ်လိုပြောအောင်လဲဆိုအဲ့လိုမျိုးလေးတွေကတော့ဒီ relationship မှာပဲရတာဆိုတော့အချစ်ခံရတဲ့မိန်းမတွေကနှုတ်ပြောတယ်အချစ်ခံရတဲ့မိန်းမတွေကပို့ပြီးတော့နှောက်ပါတယ်ဆိုတော့ဆိုရိုးစကားတွေသူများတွေပြောတာတွေအလကားမှမဟုတ်ဘူးနော်အချစ်ခံရလို့အပြိုအမိဖြစ်မဲ့တဲ့နဲ့အိမ်တော်ရေးကိုစိတ်ဝင်စားတော့ဘာလို့ဆိုတော့လေခက်ကာလာနေထားရှာဖွေရခက်ခဲတာတွေရောကုံစင်းလုံးတွေကြီးမားတာရောဇရိတ်စကားတွေများတာရောဆိုတော့ကြာတော့စီးပွားရေးအတွက်တွတ်တဲ့နေရာမှာအိမ်တော်ပြုတ်ဖို့ကတတိမရှိတော့ဘာလို့ဆိုအိမ်တော်ကထူထောင်ပြီဆိုတကယ်ပြောတာလေဟိုကိုနေနေမဲ့အိမ်အပြင်ကိုသူတို့ဘူးကိုဘူးသူအမျိုးကိုအမျိုးသူ့မျိုးကိုမိဘပြီးတော့မွေးလာမဲ့ခလေးအာမျိုးစုံပေါ့เนาะဆိုတော့အခါကျတော့အိမ်တော်ကြီးကိုအမှန်တမ်းပြောရင်38ဖြစ်သွားတာရဲ့အရန်စင်းသားလုံးနာရဲ့ပြီးတော့ကြောက်တဲ့အကြောက်တရားရဲ့ပေါ့เนาะဒီပြတ်ဖြစ်လာတဲ့ကိစ္စတွေမရင်ဆိုင်ခြင်းဘူးအဲ့ဒါတွေကကိုယ့်ရဲ့နှုတ်ပြမှုတွေကိုဖြတ်စည်းရလို့ခံစားရတယ်ကိုယ့်အပူတွေပူပေးရလို့ခံစားရအဲ့အတွက်မြတ်တော်အိမ်တော်ကြီးတော့တကယ်ပြောခုမှတော့မစင်းစားပါဘူးအာတတိရှိတဲ့သူတွေရုပ်တကယ်လေးစားတယ်ခလေးတွေယူသွားကြတာရှိရပေါ့เนาะချိုးအဲ့လိုမျိုးသူတို့ရဲ့ချက်ချင်းတွေသူတတိကိုမြတ်တော်တအားကိုတကယ်လေးစားတယ်တတိရှိတယ်လာမယ်မက်စလာ32ရက်နေ့ကနေစပြီးတော့ပတ်စဉ်စနေနဲ့တနင်္ဂနွေနေ့တိုင်းမှာပေါ့နော် Heplay Application ရဲ့ Heplay ဒီ YouTube Channel ရဲ့ပြီးတော့ Channel 7ရင်မှာပြသမယ်မှော်ဝင်ဖိတ်စာဆိုတဲ့ဇာတ်ကားလေးကိုအားလုံးပေါ့နော်ကြည့်ရှုပေးပါလို့မြတ်စွာဘုရားပေါ့နော်အာမြစ်တိုင်းခန့်ချင်ပါတဲ့တကယ်ကိုပြည့်တဲ့အချိုက်တွေမဲ့ဇလန်းနဲ့ဇိမ်ပေါ်ခြင်းဖြစ်ပါတယ်ပါဝင်တဲ့တင်းဆောင်တွေကလည်းကိုဆိုင်ပေါ့နော်ဒါခင်ဗျားက Album လို့အနေနဲ့သူပြီးတော့ဒီအငယ်ထဲမှာအလုံးရဲ့အသေးဆွဲနှစ်ခန်းဒီမှာလေးအသေးဆွဲပေါ့မေချိုးရဲ့မီးလေးနဲ့ရောမေချိုးကပေါ့နော်တကယ်ကိုအကုန်ပါဝင်နေပြီးတော့ခြားသောပေါ့နော်တရုတ်ဆောင်ကြီးတွေအာဒီပေါ့နော်လူရှင်တို့ဟာတာရဲ့အများကြီးမီးလေးဆိုင်နဲ့ပါဝင်တဲ့စီးရီးလေးဖြစ်ပါတယ်ပြပြောချင်တာကဒါက Heplay ရဲ့ပေါ့နော်ဟို original series ဖြစ်တဲ့အပြင်ကို Torres B ရဲ့ exclusive mini series ဖြစ်ပါတယ်ရှင်ဆိုတော့အပိုင်းအများကြီးမဟုတ်ဘဲနဲ့တက်တူတွေပေါ့နော်အပိုင်းနည်းနည်းမှ10ဘိုင်းဝန်းကျင်လောက်နဲ့မှမှဆုံးဆိုတဲ့ quality ရဲ့ခက်တာဖြစ်ပါတယ်ပြောချင်တာဇလန်းတွဲဆိုပေမဲ့ရုပ်ရှင်ကြည့်လို့ကြည့်ရမှာအဲ့ quality ပေးမှာတေချာပါတယ်အာမခံပါတယ်လို့ပြောချင်ပါတယ်ရှင်အဲ့တော့စောင့်မြုံနေတဲ့သူတွေကြည့်မဲ့သူတွေအတွက်လုံးဝပေါ့နော်စိတ်မညစ်စေရပါဘူးပြောချင်ပါတယ်ရှင်